ေးမင်ကြောင်ထိုးခြင်းနဲ့ပတ်သက်လို့မြမတို့ရဲ့တမိုင်းမှာယူဆအမျိုးမျိုးကွဲပြားနေတာကိုတွေ့ရပါတယ်။ထိုးခွင့်အစမောင်ကန်ကလို့လည်းပြောဆိုခဲ့ကြသလိုပကံခိအရေးကြီးများလက်ထက်မှာစားခဲ့တယ်လို့လည်းဆိုကြတယ်။တရည်ခိတရာဥတ္တမသီရိမထေကစားခဲ့တယ်လို့လည်းဆိုကြပြန်ပါတယ်။ကုန်းမောင်ခိဦးနိုင်ရင်စေရေးပကြီးနဲ့ပရမိုက်များမှာထိုးခွင့်မင်ကြောင်ထိုးထားတဲ့ပုံများကိုတွေ့ရှိခဲ့ရတာဖြစ်တဲ့အတွက်ကုန်းမောင်ခိကလေးကထိုးခွင့်မင်ကြောင်ဟာရှိနေခဲ့ပြီဖြစ်ပါတယ်။ထိုးကွင်းမှင်ချောင်းလို့ပြောလို့ရှိရင်ကျွန်တော်တို့နိုင်ငံမှာကဒီမှင်ချောင်းရယ်ထိုးကွင်းရယ်ဆိုပြီးတော့နှစ်ပိုင်းသွားတာပေါ့ရှေးတုန်းကတော့ထိုးနေတဲ့ဟာကတော့ဒီထိုးကွင်းရယ်မှင်ချောင်းရယ်လို့တက်တက်ခွဲထားတာမရှိဘူးဒီတမိုင်းချောင်းဆင်လာနေထားနေရတော့သူကဝိဝါဒတော့၃ခုရှိတာပေါ့ဒီထိုးကွင်းမှင်ချောင်းကိုပကံခစ်ကနေပြီးတော့ရည်ကြီးတွေကနေပြီးတော့စတယ်ဆိုတဲ့တမိုင်းတစ်ခုရယ်နောက်ပြီးတော့ဒီတေခက်တရာအရှင်ဩတ္တမသီရိမထေရနေပြီးတော့မာဒီမှင်ချောင်းပစက်ထေရရတဲ့ပရပိုက်တေကိုကြည့်ရင်လည်းမှာဒါတွေထိုးပင်းရင်လည်းမှာထိုးခွင့်မင်းကြောင့်စတယ်ဆိုတော့တမိုင်းတစ်ခုရဲ့နောက်ပြီးတော့ဟိုဘိုးတော်ဖရာလက်ထက်လောက်မှာပေါ့ဒီထောင်မင်းကြီးရဲ့သားမောင်ကန်ဆိုတာရှိတာပေါ့လေထိုးခွင့်ရဲ့အစမောင်ကန်ကဆိုပြီးတော့ဒီပြောစမတ်တွေခုချင်းတည်းလဲဒါကတော့ပြောကြတာပေါ့ဒီမောင်ကန်ခေရောက်တဲ့ချိန်မှာကတော့ထိုးခွင့်ကိုအလှထိုးတဲ့ဟာကိုပေါ့လှထိုးတဲ့ဟာကိုတော့သူကအတုစီရနေပြီးတော့စတယ်လို့တော့တမိုင်းတွေရှိခဲ့တာပေါ့ရတုလင်္ကာများကိုဖွဲ့ဆိုခဲ့တဲ့နတ်ရှင်တော်ရဲ့ကြီးစီရတုတပုတ်မှာပေါင်မထိုးကွင်းမြေကြောင့်ပြည့်အောင်မထိုးထားတဲ့ကောင်လေးကိုတတ်တိမရှိသူလို့မိန်ကလေးရဲ့တယောချင်းကိုရေးဖွဲ့ထားတဲ့ယတုတပုတ်ရှိခဲ့ဘူးပါတယ်။ဒါကိုဖတ်ရှုခြင်းအပြင်ခေအခြေအနေကိုမြင်နိုင်တာဖြစ်တဲ့အတွက်ထိုးကွင်းနဲ့ပတ်သက်တဲ့ယဉ်ကျေးမှုဟာထောင်ကူခေတ်မှာအခိုင်အမာရှိနေခဲ့ပြီလို့ယူဆနိုင်ပါတယ်။ထိုးကွင်းမြေကြောင့်ဆိုတဲ့အခေါ်ဟာတစ်ဆက်တည်းခေါ်ဝေါ်ကြပြီးမယ်။တီးခြားစီအသုံးအနှုန်းရှိပါတယ်။အကွင်းဝိုင်းတလက်မခွဲကနေနှစ်လက်မလောက်အကွင်းဝိုင်းနေထဲမှာအယုတ်မျိုးစုံထည့်ထိုးကြတာကိုထိုးကွင်းလို့ခေါ်ဝေါ်ပြီးပေါင်းခြေသလုံးခန္ဓာကိုအောက်ပိုင်းနေမှာထိုးလေးရှိကြပါတယ်။ကြောင်တက်ကြောင်ဆင်းကြောင်ဖီလာစတဲ့အယုတ်တွေကိုမင်းစေးနဲ့ထိုးကြတာတွေကိုတော့မင်းကြောင်ရဲလို့ခေါ်ကြတာလို့သူတည်တီတွေကဆိုကြပါတယ်။ဂါရာမန်နဲ့အင်းကွက်တွေထိုးများကြပါတယ်။ထိုးတဲ့ဖြစ်တော့ဒီခက်မှာထိုးကြတာကတော့ကြားထိုးတယ်ကြောင်ထိုးတယ်ဘလူးတွေထိုးကြတာပေါ့လူတွေကတော့ရုပ်ကိုကြိုက်တာဆိုတော့ဒီဘလူးရုပ်တွေပေါ့လေရင်တော့ကတော့ဒီစက်တိုက်တဲ့လူတွေမှာကဒီလိုရခီးကိုလှင်းလင်းမြန်မြန်ရောက်အောင်ဆိုပြီးတော့စနင်းဘလူးဆိုတာထိုးကြတာပေါ့နောက်ပြီးတော့တိုက်ရီခိုက်ရီမှာကလည်းပဲထက်ခက်ထန်ခန်ဖြစ်ချင်းလို့ရှင်တော့ဘလူးရဲ့စိတ်ဓာတ်ပေါ့ကြက်ကြက်ခံပြီးတော့လိုချင်လို့ဆိုပြီးတော့ဒီဘလူးရဲ့ဟိတ်တွေယူပြီးတော့ဘလူးထိုးကြတာပေါ့လေနောက်ပြီးတော့အာလာဝါကားတို့နောက်ပြီးတော့ပုံနဲ့ကားတို့ဗောဓိတာတာတို့ရှိကြပေါ့ဒီတဲမှာမှကြာစေးတို့ကြောင်စေးတို့ကြတော့ဒီတက်ခတ်ရေသမားတွေမှာထုသိပြေထိုးတာကလှင်းလင်းမြန်မြန်နဲ့ပေါ့ပေါ့ပါပါနဲ့လိုချင်လို့ဒီကြာစေးတို့ကြောင်စေးတို့ထိုးတာပေါ့နောက်ပြီးတော့ဝဲကုန်းစသည်ဖြစ်ပေါ့လေနောက်ပြီးတော့ခြေထောက်မှာထိုးတဲ့ထဲမှာမှဒူးမှငုံဆိုတဲ့မသက်တခုရှိတာပေါ့ဒူးမှငုံကဘာဖြစ်လို့ထိုးလဲဆိုလို့ချင်းဒူးမှငုံကဒီရင်နှောတော့ဒီသူတို့မြေမြုပ်လိုက်တယ်ဆိုလို့ရှိရင်ရှင်လန်းလန်းမြေမြုပ်ရင်ဒီထဲကနေတာမှကျင့်ကြက်ထဲကတော့သူကထွက်နိုင်တယ်လို့ဆိုတာပေါ့ဟိုရှေးတုန်းကတော့ဒီငုံထိုးမယ်ဆိုလို့ရှိရင်တော့ငုံထိုးပြီးတာနဲ့လေပင်ပေါ်လောက်တဲ့မြေချင်းတူးပြီးတော့မြေကြီးနဲ့မြုပ်ပြီးတော့သူ့သူယုံထွက်ခိုင်းတာဆိုတဲ့အာမျိုးတွေရှိတာပေါ့မနက် AI နေထိုးတဲ့အခါအစွမ်းရှိစေတဲ့အန်ရကင်းစေတယ်ဆိုတဲ့ယုံကြည်ချက်တွေဟာလည်းဘလို့ဖြစ်တည်တာခဲ့တာပါလဲထိုးတဲ့အချိန်ထိုးတဲ့အခါအတုံးပြုတဲ့စည်ရည်တွေရဲ့အာနိသင်တွေဟာလည်းထူးခြားဝေရလောကီပညာရပ်တစ်ခုအနေနဲ့မြမထိုးကွင်းပညာရပ်မှာရှိနေခဲ့ပါတယ်ဆေးတော်တွေနဲ့ထိုးတဲ့ဟာမျိုးစားဘယ်နဲ့မျိုးလောက်ရှိလဲဆိုရင်တော့ဒီကာထိုးတဲ့ပြည့်ခွဲရင်တော့၃ခုရှိတာပေါ့၃ခုဆိုတဲ့အဲထဲမှာကာယထိုးတယ်ပီယာထိုးတယ်ပယောဂထိုးတယ်ဆိုပြီးတော့ပိုင်း၃ပိုင်းရှိတာပေါ့အဓိက main ပေါ့လေအဓိက main ၃ပိုင်းထဲမှာမှဒီပယောဂတို့လုံးလုံးမရအောင်ဒီထူးသက်ပြေတော့ဒီဖျားဆေးတွေပေါ့ဖျားဆေးတွေထိုးကြတယ်ဒီဖျားငါးစုဆေးတို့ပယောဂနဲ့ပတ်သက်တဲ့ဟာပေါ့လေဒါတွေထိုးကြတယ်ပီယာနဲ့ပတ်သက်တာကတော့ဗီယာနုပီယာကျန်ပီယာဆိုပြီးတော့နှစ်မျိုးလာတာပေါ့အဲ့မှာကြတော့ဒေဝီခုနှစ်ပါးဆေးတို့လိုဒေဝီဆေးတွေနတ်ဆေးတွေပေါ့ဒါကတော့ပီယာဆေးလို့ဆိုတာပေါ့အဓိက main ကဒီ CO ကြီးဆိုတဲ့ဟာကကုထားပေါ့တော့အန်တီမတ် CO ကြီးဒီအန်တီမတ် CO ကြီးကိုကျွန်တော်တို့ကသုံးမယ်ဆိုလို့ရှိရင်ဒီဆေးကိုတွေးလိုက်တယ်တွေးလိုက်ပြီးတော့မှကြာစေးထိုးမယ်ဆိုလို့ရှိရင်တော့ဒီကြားတွေနဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့ဒီမှာဖော်ဆက်ထားတဲ့ကြာစေးဦးကြီးပေါ့ဒီစေးဦးကြီးနဲ့ယောယောပြီးတော့မှကြာစီတို့ကြာရဲ့တီးချေတို့ဒီလိုဟာတွေနဲ့ပြန်ပြီးတော့မှယောပြီးမှကျွန်တော်တို့ကကြာစေးဆိုပြီးတော့ပြန်ထိုးတာဒီဘလူးစေးထိုးမယ်ဆိုလို့ရှိရင်တော့ဒီဘလူးကိုတက်တက်လှုပ်ထားတဲ့စေးဦးကြီးတို့ကတက်တက်ရှိတယ်ဒီစေးဦးကြီးကိုမှသူကတစ်ခုလည်းထိုးတာမဟုတ်ဘူးဒီ main စေးဦးကြီးတစ်ခုနဲ့ကျွန်တော်တို့ပြန်တွဲဆက်ပြီးတော့ထိုးတာပေါ့အတန်းငါးနောင်စေးနဲ့
ဒီ CUG နဲ့ရောထိုးပြီဆိုလို့ရှိရင်တော့ဟိုလိုပေါ့ကောင်းမှာပဲထိုးမှာပေါ့ကောင်းမှာရွှေကြာရွှေကြာထိုးမယ်ရင်ဖက်ထိုးမယ်ဒီလောက်ပဲထိုးတာပေါ့ဒီပေါ်ပိုင်းပဲထိုးတာပေါ့ဒီဆေးတွေကြတော့ခါးတွေတို့ဒီအပေါင်းအောက်ပိုင်းတွေတို့မထိုးဘူး CUG ဆိုတာလေအမရေပေါင်း1000အမြုတီပေါင်း1000တူတယောက်တည်းမရတော့ဒီရွာကဆရာဟိုမြို့ကဆရာဒီနယ်ကဆရာတွေစုပြီးတော့စုဆောင်းอ่ะအဲ့လိုကြမှာဆရာတွေစုပြီးမှကြိတ်ကြအမရေပေါင်းပြန်ပေါင်းကြိတ်ပေါင်းပြန်ပေါင်းဆိုတာတပင်နဲ့တပင်အပေါ်ပေါက်တာကြိတ်ပေါင်းတပင်နဲ့တပင်ကြိတ်တာကျွီကျွီကျွီနော်တိုက်ပေါင်းမြို့ရွာတောရွာဝင်းချံတောင်းနေမှာဝင်းတင်ရရဲ့ပေတော့တိုင်တိုင်စိုက်တာလှဲတွေလာလာပါလာအဲ့နဲ့တိုက်တယ်ပေါ်တာကိုတိုက်ပေါင်းတက်တောင်းပြန်ပေါင်းတက်တောင်းပူပေါင်းတက်တောင်းသက်ပင်တွေမှာပူပြီးကြီးအဲ့လားမျိုးတွေအပင်အမျိုးဆုံးတစ်ထောက်ပေါ့လေအရေးအတွက်အမျိုးဆုံးနောက်သီချေပေါင်းတစ်ထောက်ဆိုတော့အဲ့အရာကိုဆရာတွေစုပြီးမှတော်ရဲမှာရသမကပြီးတော့ကြိတ်ကြတာအဲ့ဒီကြိတ်တဲ့ကြိတ်သားကိုမှနှီးပြနဲ့ချေဂစီရေနဲ့ထဲကြိတ်ဂစီရေဆိုထက်မရေအစိတပ်ပါကြိတ်ပြီးလုံးပြီးဆာကြီးရေလုံးပြီးတော့ပေါ်မြောက်လိုက်တယ်ကြောက်ပြင်ပေါ်ကြလို့အဲ့သွားရင်ပြန်ကြိတ်ဟောကြိတ်သားမမှန်သေးဘူးပေါ့ဒါကြောင့်မို့ဆေးရိုးကြီးစီကြောက်သားလို့ဖြစ်အဲ့ဒီထဲမှာကသူကဓာတ်ဆီးတွေပါလာဗျာစိန်တို့စိန်ညီမင်းသွားစိန်ပြူအောင်တော့အဲ့ဒီခုနှစ်ပါတတ်တယ်ကိုးပါတတ်တယ်ဆယ်နှစ်ပါတတ်တယ်အဲ့ရလေဟာထဲရသေးတာဆိုတော့ဆရာတွေမြောင်များစွာစုပြီးတော့ရလာတဲ့ဆေးဟိုမှာအများဆုံးကြီးမှာလက်မတထူတော့ဗျာအဲ့ရလေဆရာတွေခွဲပြီးယူရဆေးမင်ကြောင်ထိုးတဲ့အခါအသုံးပြရတဲ့မြည်ရဲ့အတွက်တုံးပြုခဲ့ကြတဲ့ဖော်ဆက်ပုံနီးစနစ်တွေဟာလည်းမြမဟန်နဲ့ရှိခဲ့ပါတယ်။ရိုးရအစင်လာရစီစဉ်ခဲ့တဲ့ထိုးခင်းမင်ကြောင်ရေးထိုးခြင်းတလေဟာဒီကနေ့ခင်မာတော့ဆက်နဲ့ထိုးကြတဲ့အမှုပညာတရက်လိုတန်မိုးထားခြင်းတွေရှိလာခဲ့ပါပြီ။စနစ်တွေတဆရာနဲ့တဆရာမတူတော့ပြောင်းကုန်တာ။ပြောင်းကုန်တော့တချို့ကြမခံနိုင်တော့ဆက်နဲ့ထိုးကြ။အခုတော့နိုင်ငံပေါင်းစုံကရောက်လာတဲ့မင်းဆိုတော့အသေးပြင်းတယ်အဖေမထားဒါပေမဲ့လို့အနီကြတော့ပုံဆိုးတယ်နိုင်ငံသားလာလာဒီကိုယ်တိုင်ကိုကြပဲဟင်္သရာပရာဟုသတ်သတ်ပရာမသိရင်မတွက်ရင်သူကအသီးတွေဖြစ်တော့တာကျွန်တော်တို့ကကြမ်းကျင်နေပါရဲ့ဗျာထိုးခွင်းထိုးလာတော့ကြမ်းကျင်ပါလေဗျာဟုတ်တယ်နော်ထိုးခွင်းအယုတ်ထိုးလာအယုတ်ပြောင်းပြန်လက်ထိုးအတဲ့ကိုပြောင်းပြန်ထိုးဒါဖြစ်ရင်ပြီး33လုံးနဲ့မှာရုပ်ပေါင်း130ပထမရုပ်ရုပ်ပေါင်းနေရှိရအယုတ်တွေစမတွေကာကြီးကလည်းအာဒီအာအီအီဒီသလားစလုံးနဲ့တွဲပြီးအယုတ်တွေရှိရအပြည့်သဘောကကာကြီးကစတယ်အပြည့်သဘောစီအောက်ကစပါလားအာစပါအပြည့်နဲ့အပြည့်နှစ်ခုရှိရအောင်ထိုးတဲ့ပုံပေါ်ပါအဲထိုးတဲ့နေရာမှာထိုးရစရာရေးကြည့်ရနောက်တစ်ခုဝါလုံးစီဘယ်လိုရေးကြတုံးလက်ရည်နမလားဝါလုံးတုံညစီဘယ်လိုရေးတော့လက်ဝဲမတူဆေးထိုးတဲ့နေရာမှာလဲဝါလုံးကိုထိုးတဲ့ဆရာစီလက်ရရစ်ပြီးတော့မထိုးဘဲနဲ့လက်ဝဲရေးထိုးရင်တထောင်မပြေတော့အထိုးခံတဲ့သူခိုက်တော့အော်လုံးလေးမရလို့မရကိုမရလားအစွမ်းထက်တဲ့ဆေးတွေနဲ့အစွမ်းထက်အောင်ထိုးဖို့ဆိုရင်သတ်မှတ်ထားတဲ့စည်းကမ်းလေးတွေလည်းရှိနေပြန်ပါတယ်ဒီဆေးတွေထိုးတဲ့ချိန်မှာဒီဆေးဆရာတွေနေနဲ့ဘာတွေစောက်ထည့်ရမလဲဆိုထူးသဖြင့်တော့ဒီထိုးတဲ့ချိန်ပေါ့လေထိုးတဲ့စထိုးတဲ့ချိန်တွေမှာရစမတ်တွေကာပြီးတော့ထိုးတဲ့ချိန်မှာဒီဆေးထိုးခံတဲ့လူရောထိုးပြီးတဲ့ဆရာတွေရောကဒီငါးပါးတီလာတွေစောက်ထည့်ပြီးတော့မှထိုးရင်တော့ပို့ပြီးတော့အာနိသင်ဖို့ရှိတယ်လို့ဆရာတွေကဆိုကြတာပေါ့ဒါတော့ရင်တော့ထိုးတဲ့ကြီးစုပ်တွေမှာကျတော့အပိုင်း၃ပိုင်းရှိတာပေါ့ဒီပေါ်ပိုင်းမှာကျတော့ဒင်းပေါ့ဝိတ်ခွေးတကူထဲတဲ့ဟာပေါ့လေဟိုဒီပ
ပေါ်ကတော့ယုတ်ကဘလူးယုတ်တို့နှဲယုတ်တို့ဆင်ယုတ်တို့စသဖြင့်ပေါ့ထဲကြတာပေါ့လယ်မှာကတော့ဒီတင်ပြီးလို့ရှိရင်တော့လယ်မှာကတော့ကြီးပိုက်ထဲတာပေါ့ကြီးပိုက်ပြီးမှသူကရှေ့မှာကနှစ်ခွားဆုပ်သုံးတယ်ဆိုလို့ရှိရင်တော့နှစ်ခွားဆုပ်ထဲတာပေါ့လေးခွားဆုပ်သုံးတယ်ဆိုလို့ရှိရင်တော့လေးခွားဆုပ်နဲ့ထဲပြီးတော့ဒီလိုသုံးတာပေါ့ပေါင်ဖြူရှင်းတင်မင်းခေါ်တတ်တယ်ပေါင်ဖြူစင်းမှုနှစ်စင်းပေးရတယ်မင်းကြောင်စင်းမှုပြူသိမ်းရပါမယ်ဆိုတဲ့အမျိုးသမီးတွေရဲ့အိမ်နောက်ဘက်ရွေးချယ်မှုစံနှုန်းတရလည်းရှိခဲ့ပုံမှာပဲအရွယ်ရောက်လာတဲ့ယောက်ျားလေးတွေအတွက်ယောက်ျားပိသားချင်းဆိုတာကိုပြတ်တာတဲ့အစဉ်လားတစ်ခုရဲ့နောက်ွယ်မှာဒီအတုံးနှုံးဟာထွန်းကားလာခဲ့တာပါအရွယ်ရောက်လာတဲ့အမျိုးသားတယောက်ရဲ့ခန္ဓာကိုယ်မှာဆေးမင်ကြောင်မှမထိုးထားရင်ယောက်ျားမပိသားဘူးဆိုတဲ့ယုံကြည်ချက်တရရှိခဲ့ကြပါတယ်ရာသမတ်ကာယံပိတ်ဖြူမိုးထားတဲ့မင်းကြောင်ယူနေကိုဆေးမင်ကြောင်ထိုးဖို့မဝင်ခင်မှာသဘောကြရာအမျိုးသမီးကထိုးကွင်းထိုးရမှာမင်ခံသွေးခံမှုအတွက်မင်ခံပစိုးကိုလက်ဆောင်ပေးလိုက်ကြပါတယ်။အမျိုးသမီးလေးပေးလိုက်တဲ့ပစိုးကိုထိုးကွင်းမင်ကြောင်ထိုးပြီးမင်ယုံထဲကပြန်ထွက်လာတဲ့အမျိုးသားကတသက်တာဂုဏ်ယူနိုင်မှုအတွက်အမျိုးသမီးကိုလက်ဆောင်အဖြစ်ပြန်လည်ပေးလို့ရှိကြပါတယ်။ဒီလိုလက်ဆောင်ပြန်ရတဲ့အမျိုးသမီးကိုမင်းသေးမယားလို့ခေါ်ဝေါ်တဲ့အခေါ်အဝေါ်တရားလည်းရှိခဲ့ပါတယ်။နှစ်ဦးသဘောတူပါကလက်ထပ်နိုင်တဲ့အထိပြုလုပ်နိုင်တဲ့ဒလိတရလည်းရှိခဲ့ပါတယ်။ဒီလိုထုံနှန်းစင်လာတွေနဲ့မြမထိုးကွင်းမင်ကြောင်ဒလိဟာတိန်ကောရတဲ့အဖြစ်တစ်ခုလဲနိုင်ငံရေးဖြစ်ရက်တစ်ခုအနေနဲ့ပေါ်ပေါက်ခဲ့တာပါ။ဟိုရှေ့မှာတော့ဒီဆေးမင်ကြောင်နဲ့ပတ်သက်ပြီးတော့ခေတ္တတအားကောင်းခဲ့တာတော့ထူးသဖြင့်အင်းဝခဲပေါ့။အင်းဝခဲမှာတော့ဗားမဲဆရာတော်တို့ဗားဓမော့ဆရာတော်တို့ခင်မာကတော့တော်တော်လေးကိုတွင်တွင်ကျယ်ကျယ်နဲ့ထွန်းထွန်းပေါက်ပေါက်တွေဖြစ်ခဲ့တယ်လို့သမိုင်းတွေမှာကတော့ဆိုတာပေါ့ဒါပေမဲ့နောက်ပိုင်းတွေရောက်လာတဲ့ချိန်မှာထူးသဖြင့်ဒီပါရမုံပြီးတဲ့ချိန်မှာဒီအင်္ဂလိပ်တွေကမြမယူရဆေးမင်းကြောင်ထိုးထားတဲ့လူတွေကိုဒုတ်ပြီးဓာပြီးတွေနဲ့တအားစွန်းနေဆိုပြီးတော့သူတို့ကကြောက်တာပေါ့လေကြောက်တဲ့ချိန်မှာဒီထိုးဝင်းမင်းကြောင်ထိုးထားတယ်ဆေးမင်းကြောင်ထိုးထားတယ်ဆိုလို့ရှိရင်တော့ဖန်ဟဲတက်ဟဲဆိုတဲ့သမိုင်းတွေကလည်းဒါကျွန်တော်တို့ဒီဟိုမြင်နေဖတ်ရတာပေါ့လေထူးသဖြင့်တော့ဂလုံဆရာဆန်းရဲ့ဒီတပုံထားတဲ့ချိန်မှာတော့ဂလုံဆရာဆန်ကသူရဲ့ဂလုံတစိုက်တွေထိုးပြီးတော့မှဒါတွေကိုအင်္ဂလိပ်ကိုတော်လိုင်းခဲ့တယ်ဆိုတဲ့သမိုင်းတွေကလည်းထင်ထင်ရှားရှားတွေရှိကြတာပေါ့စွန့်ထက်တာတွေဒီဆရာတွေရဲ့ပြောစကားအရတော့သူတို့ကတကယ်ဖြစ်တာတွေရှိတယ်လို့ပြောကြတာပေါ့ဒီကိုမန္တလေးမှာဆိုလို့ရှိရင်တော့ပိတ်နာမည်ကြီးတာပေါ့ဒီဘလူးဆေးပေါ့လေဒါကဘလူးဆေးဆရာကြီးဥတင်ဖေးစီရနေပြီးတော့ကျွန်တော်တို့ကလက်စကန်မွေရထားတဲ့ဘလူးဆေးပေါ့ဒီဆရာကြီးကဒီနိုင်ရှိကသေသွားပြီပေါ့လေတံမြောင်မြန်ကဆရာကြီးဦးဝေးနိုင်ကသေတဲ့ချိန်ထိခြေထောက်မှာထိုးထားတဲ့ခြေစာဘလူးတွေမှာထွက်လို့ဘယောကဆရာတွေနဲ့တောင်မှပြန်ထိုးရတယ်ဆိုတဲ့အားမျိုးတွေမျိုးပေါ့နောက်ပြီးတော့ဒီအချင်းချက်တွေဖြစ်တဲ့ချိန်မှာပေါ့ရန်သူတွေနဲ့ပြဿနာတွေဖြစ်တဲ့ချိန်မှာလည်းပဲလို့လျှောက်လက်နဲ့တွေရောက်လာတာတို့နောက်ပြန်ကိုသွားတဲ့ချိန်မှာဘာမှမဖြစ်တာတို့ရန်သူတွေလာတယ်ကိုမမြင်တာတို့ဆိုတာတွေကလည်းဒီထိုးထားတဲ့လူတွေမှာကတော့တစတစနဲ့တော့ဟိုရှိကြတာပေါ့ခေတ်လူငယ်တွေကြားထဲမှာမှရိုးရဒလိကိုချစ်မြတ်နိုးစွာထိန်းသိမ်းကြတဲ့လူငယ်တွေလည်းရှိနေပြန်ပါတယ်မြန်မာလူမျိုးတယောက်ဖြစ်တဲ့အတွက်မြမရိုးရရင်ကျဲမှုအမွေတွေကိုမြန်နိုးတဲ့အနေနဲ့ကျွန်တော်မြမရိုးရဆေးမင်းကြောင်ကိုရွေးချယ်ပြီးတော့ထိုးပြပါတယ်ဟိုထိုင်းသိမ်းတဲ့အလျောက်တော့နာကျင်မှုတော့ရှိပါတယ်ဒါပေမဲ့ဟိုကိုကိုရိုင်းလည်းဒါကိုမြန်နိုးတဲ့အတွက်ဒီအောင်ချင်းမြုံနေရတဲ့ကျွန်တော်အသီးခံပြီးတော့မှအကောင်းဆုံးဖြစ်အောင်လို့စူးစမ်းပြီးတော့ဆရာထုတ်ပြတဲ့လက်ရောက်ခံယူပါတယ်ဗျာကျွန်တော်တို့ဒီရိုးရဆေးမင်းကြောင်ဆိုတာကတော့ဒီကာရာတွေအင်းအိုင်တွေလက်ဖွဲ့တွေမန်နိုင်တွေကိုထိုးတာပေါ့နော်ကျွန်တော်တို့အခုနောက်ကျောင်းမှာထိုးထားတဲ့အားဆိုရင်ပြကျွန်တော်တို့ဗုဒ္ဓဘာသာလူမျိုးတိုင်းရဲ့အာဂုံဆောင်ပြီးတော့မှရုပ်ဆုံနေတဲ့ဘုရားဂုံတော်တွေကိုထိုးထားတာဖြစ်တဲ့အတွက်ဒါကျွန်တော်အနေနဲ့အန်ရကင်းတယ်လို့ကိုပို့ပြီးတော့ယုံကြည်မှုရှိလာပါတယ်ဗျာဘာဖြစ်လို့ဓာကြီးကိုပဲတတမန်တဲရွေးဖြစ်လဲဆိုလို့ရှိရင်တော့ကိုကိုလိုင်းလဲဓာကိုတအားကြီးချစ်မြတ်နိုးတယ်တအားလဲကြိုက်လို့ပေါ့လေနောက်ပြီးတော့ကိုစီမှာဘယ်သူမှမလုံနိုင်တဲ့ဟာတစ်ခုကိုမှကိုရဲ့ဒီရင်ကျုံမှုမွေးနဲ့တစ်ခုကိုထိမ့်သိမ့်တဲ့အနေနဲ့ဒီရိုးရာစိတ်မြင်ကြောင်ကိုရွေးချယ်ပြတာပေါ့ခန္ဓာကိုယ်ပေါ်မှာအနုပညာတရက်လို့ဂုံယူစွာရေးသားထားတဲ့တတုလက်ရာတွေရဲ့အစဟာမြန်မာတို့ရဲ့ရိုးရာဒလိအစဉ်လာမှာလဲတမိုင်းကုံချိန်ဝင့်ထယ်စွာနဲ့ရှိခဲ့ပါကြောင်းကိုမြန်မာတို့ရဲ့ထိုးကွင်းမင်ကြောင်တမိုင်းရဲ့ဒစိတ်တရီသားအဖြစ်ဂုံယူစွာနဲ့တင်ဆက်လိုက်ပါတယ်